ဟုတ်ပြောနေတယ်ဦးသေးရသွားတယ်အစမလို့ပါဘူး။ဟုတ်တယ်လို့တကယ်ရှိတယ်ဦးဦးရင်ဖွင့်ဟမ်下一个下你那种再用转现在有这种还有啥呢？
ဒီဘက်ကကျန်စာမျက်နှာ200တစ်ချက်ကြည့်အောင်အနေကလေးပေါ့ပင်စမီလို့ရေးထားနေရတွေ့လားဗျာဟုတ်ပင်စမီကနေစပြီးတော့ဒီလိုတော့ဟိုပါပေါ့ထက်ကရာပေါ့စံကြတန်းလေးလိုပါပဲပါဠိတော်4ပေါ့ထက်ကရာ4ပေါ့အဲ့တော့ဒီအောက်မှာကျတော့အထက်ကရာမေးတဲ့အခါမှာအထက်ကရာဝကြမှန်တည်အောင်သူတို့ခွဲပြီးရေးတဲ့ပုံစံမျိုးပြောတာပါဒုတိယအကြောင်းလေးမှာဝကြတတ်ထံတွေ့လာပဲထက်ကရာကျတော့ဝကြတတ်ထံအဲ့လိုပြောတယ်ရှေးပါဠိတော်တွေမေးတဲ့အခါမှာသတိထားကြည့်ကြည့်ဗျာရှေးကစတုတ္ထီတွေပဲပြင်ပတ်ကြည့်လိုက်စတုတ္ထီရဲ့ဒုတိယအကြောင်းလေးမှာပါဠိယထံတွေ့လာပဲပါဠိတော်တွေမေးတဲ့အခါမှာပါဠိယထံလို့အဲ့လိုသိသိဖြစ်စေမသိသိဖြစ်စေဒီလိုသိရမှာကရှေး၄ဘုတ်ကပါဠိတော်နော်နောက်၆ဘုတ်ကအထက်ကရာပေါ့ဒီလိုပါဠိတော်ဖြစ်စေထက်ကရာဖြစ်စေအဲဒီသူကပါဠိတော်တနည်းပြောသလိုပဲနှစ်တစ်နှစ်တွင်နှစ်ပတ်ထံကျွမ်းကျင်ပါဠိပါတော်ကိုနှစ်ပတ်ရေးနိုင်ဖို့ပဲရေးတစ်ပတ်ကတော့သူတို့ပါပြီးသားနော်ဟာလေမာစိန်တိဘိက္ခုဧတံယေဝတေကာရဏသံလခိတဝါနိဝရေမာတိဝတ္တဝါနံသမတ္တတိတိသမတ္တတိတိအဲ့ဒီအဲ့ဒါနောက်ကကျတော့မြေကုန်းပုံစံလုပ်ပြတာပေါ့ဝကြတထံရောစီတဲ့အဲ့ဝကြရဲ့အနေကိုအနေပေးပြပါပေးတဲ့အခါမှာအဲ့ရောစီရှိရဲ့နောက်ကမေးဖို့မင်းလေးတွေကြည့်ရတယ်ဗျဟိတာလင်္ကာရနယေနာနာပါဌာနုတာရိနာလာနော်နောက်ပါဓမ္မမဟုတ်လို့ရှင်ပါဌာတိတာထည့်တဲ့အခါမှာဗာလေးတွေထည့်စေချင်တာတော့ဒါမျိုးလေးတွေတော့နောက်ပုတ်ဆောက်တရားကြည့်ဖတ်တော့အဲ့ဒါတွေကဘာလို့ဆိုတော့တိကျမေးတဲ့မေးခွန်းဖြစ်တဲ့အတွက်တိကျအမှတ်တွေဖြစ်လာတယ်ဘာဖြစ်လို့ဆိုတော့တယောကတ္တာတော့ပက္ခိပိတ်တော်ပါကတ္တာသုံးခုထည့်ဆွတ်ပါကတ္တာသုံးခုထည့်ဆွတ်ပါဆိုတဲ့ကောတပြည့်တော်ဒီဝကြတဲ့မှာကရိယာတွေသုံးခုပါပြီးတော့ကတ္တာတွေမပါလို့ဒီလိုနားလဲရမှာလားဗျာဟောကရိယာတွေကြည့်ထည့်ရမှာကရိယာတွေကိုဖတ်ကြည့်တဲ့အခါမှာအဲ့ဒီမှာတေကာရဏတန်တဲ့ခေတ္တဝါနိဝရယေမာဆိုတော့ကြည့်ပါမှာနိဝရယေမမာနိဝရယေမဣတိအဲ့လိုနော်အဲ့တော့မှားသည်အဲ့တော့ဒီလိုဥတ္တမပရိဘဝဖြစ်သည့်အတွက်အံမေဥတ္တမောဟုတ်လားဗျာအံမေဥတ္တမောတုံမေမျက်စိမောနဲ့ရှိလေဗျာဥတ္တမပရိဥတ္တမပရိလို့သိလိုက်လို့ရှိရင်ဒီလိုပြောတော့အောက်ကအာချပိုင်းတွေကဝိဘ98လုံးကို96လုံးနော်ကျော်96လုံးပြန်မရစီကံကိုပေါ့မိရုမာရုပါလာလို့ရှိရင်အဲ့ဒါဥတ္တမပရိဝိဘလို့မှန်လို့လားဗျာအဲ့ဒီမာလေးကိုနေခင်းပြုမယ်ဆိုလို့ရှိရင်အန်တို့အိမ်တို့ဆုံးလို့ရှိရင်ဥတ္တမပရိလို့မှန်လို့တူချင်းလိုရင်းပေါ့ဝိဘတ်တွေမရဘဲနဲ့ဘာဝိဘတ်လို့သိနိုင်တဲ့နီးပေါ့ဗျာဟိုဟာတွေတော့အကုန်မတက်နိုင်တော့ဆိုလို့ရှိရင်မေ့ကုန်ရင်ပေါ့အဲ့တော့မိနဲ့မှမှလည်းဒါမှဆိုတဲ့တူဘူးပေါ့ဟုတ်လားဗျာဘူးမို့လို့အဲ့ဒီမှာဘူးဆိုလို့ရှိရင်ဥဒ္ဓမပရိလို့ပြောလိုက်တာနဲ့အဟံနဲ့မယံထဲမှာအေကိုဆိုအဟံထည့်မယ်ဘူးဆိုမယံထည့်မှာလားဗျာဒါကြောင့်မလို့ဒီဝိသဇနာရဲ့၃မျိုးမျိုးမှာကြည့်လိုက်မယံနိဝရယေမတွေ့လားဗျာမယံဩကလိုင်းနိတာတာကိုအဲ့ဒါကတားထည့်တာပဲဗျာနိဝရယေမနောက်တစ်ခုကဧတံယေဝကာရဏံသောရိဥပတိဒဟေတောအက္ကတာမျိုးကြတော့သူကထေကတာအဖွင့်ကိုဒီရမှနားလေတဲ့ကတာမျိုးပေါ့ဗျာသူကတော့ဥပတုဒမှာဥပတုဒလို့ရှိတယ်တွေ့လားဗျာအဲ့မှာတပစ္စည်းကံဟောလေးဗျာအဲ့တပစ္စည်းကံဟောလေးတပစ္စည်းကံဟောလေးရှိသည့်အတွက်ရှင်းရတတ္တိယကတာထဲမှာတတိယကတာထဲတဲ့အခါမှာဥပတုဒဟေတုံနဲ့ထကြွနှိမ့်ဆက်မဲ့အကြောင်းတရားကိုမူရင်းဇာတ်လောင်းပြကြည့်မယ်ဆိုရင်ဒါဒီလိုတော့အခုကတေကရာတွေကိုအစင်တိုင်းမဖတ်ခင်မှာလုပ်ထားမို့လို့ဒါတွေက
ကျူကြားဖြစ်နေလို့အဓိပ္ပာယ်ဆက်ဆက်ပြီးနားမလည်သေးဖြစ်နေလို့ခက်တယ်သွားထင်နေလားဗျာ။ဒါတွေအစင်တိုင်းသိမယ်ဆိုလို့ရှိရင်တော့ဒီလိုပါဠိတော့အစင်တိုင်းဖတ်ဖို့ရမယ်ထေကရာပါဠိတွေအစင်တိုင်းဖတ်ဖို့ရမယ်ဒါဆိုလို့ရှိရင်တော့ဒါတွေကဘယ်အကြောင်းအရာကိုမေးတယ်ဆိုသိနိုင်တော့ဒီပြဿနာမနေ့ကတော့ဒီကပြောဘူးတယ်ရှင်အာနန္ဒမြတ်စွာဘုရားရဲ့အမြဲအလုပ်ကြီးမဖြစ်ခင်မှာသူ့ရဲ့ရှေ့မှာအဲ့ဒီမှာသရုတ်ထအကြောင်းကိုဖတ်ကြည့်လိုက်ဗျာနာဂတမလထီရံနဲ့တွေ့လားဗျာနာဂတမလထီစတဲ့မထေရရဲ့မြတ်စွာဘုရားကြီးကိုလှုပ်ကြွေးခဲ့ဘူးလေနော်လှုပ်ကြွေးတဲ့ဥဒ္ဓမှာအလှုပ်ကြွေးတာပြောလိမ္မာလားမလိမ္မာလားပြောနေတယ်လို့လမ်းတွေ့တဲ့အခါမှာမြတ်စွာဘုရားကလောကလူရောဓမ္မလူရောပစ္စုပန်မောဓမ္မလူရောဘေးရန်တွေအကုန်မြင်တဲ့အတွက်ကြောင့်မလို့လမ်းကောင်းဘုရားရွေးပြီးလမ်းကောင်းမြတ်စွာဘုရားရွေးပြီးတချို့သောတတ္တဝါတွေကအပယ်လေးပုံလုံးရွေးသွားတယ်အကုသိုလ်စိတ်နဲ့တချို့သောတတ္တဝါတွေဒုလည်းပဲစိတ်ကောင်းထားနေတာပဲကွာဆိုပြီးတော့သူကတိပုံ28ပုံရွေးသွားတယ်ဗျာဒါဘုရားရွေးပြီးတဲ့လမ်းမဟုတ်ဘူးတတ္တဝါတွေရွေးတဲ့လမ်းဟဲ့လားဗျာဘာလို့ဘုရားအဲ့လမ်းနေမရွေးပြီးတာတော့ဆိုလို့ရှိရင်ဒီလိုတာမန်ပုရုဇဉ်တွေသိတာကကုသိုလ်ဆိုတာသူကတိ28ပုံလူနတ်ပြမှာဖြစ်စေတဲ့လမ်းတွေ့လားဗျာမြတ်စွာဘုရားလိုမျိုးသိလမ်းတယ်တွေ့လားဗျာဘေဘုံသွားပရိသတ်ပရိသတ်နေရမယ်ဆိုလို့ရှိရင်ပရိသတ်နေရမယ်ဆိုရင်ဘေဘုံသွားသိရမယ်ဇာတိပစ္စယဇရမရဏဟုတ်လားဗျာဒါသိလမ်းတဲ့အကြောင်းဗျာငါမပို့ဘူးလေမင်းတို့သွားတာတွေ့လားဗျာဒါသိလမ်းဒီဦးဇင်းတို့ပြောနေတဲ့သူကတိလမ်းနေဒီကိုတတ်နိုင်တဲ့ကုသိုလ်ကြိုးစားတဲ့လုပ်ငန်းများသည်ဖျားပို့တာလားကိုကြိုက်တဲ့လမ်းလားကိုကြိုက်တဲ့လမ်းဖျားတော့မသိခင်ခံရတဲ့ပုရုပလက်ခံရတဲ့အိုဒုက္ခနာဒုက္ခရှင်ခွဲသေးခွဲဒုက္ခမျိုးစုံတွေ့ကြုံနေလို့ဘယ်ပုံတော်တွေ့ကြုံနေရလို့ဘုရားအဲ့လမ်းနေဘုရားငါမပို့ဘူးတွေ့လားဗျာဒါမြတ်စွာဘုရားဘုရားကျွန်တော်ကျမတို့ဒီလူပုံလာပြီးဒုက္ခရောက်နေပါတယ်နဲ့ဘုရားလက်ချနေမှာလားဗျာဒါဘုရားရွေးပေးတာကအဲ့နိဗ္ဗာန်လမ်းဘာလမ်းတော့ဗျာတော့ဒီတော့ဓမ္မပဒတွေမှာအဉ္ညာဏိလာဘူပဏိတာအဉ္ညာနိဗ္ဗာနဂါမိနီဆိုလို့ပြောတာနိဗ္ဗာန်သွားရဲ့လမ်းတခြားအခုဦးဇင်းတို့တောင်းပညာတတ်တွေလုံနေတဲ့နီးလန်းတွေမဟုတ်ဘူးဗျာနိဗ္ဗာန်သွားတဲ့လမ်းဆိုတာကဘာပညာမှကိုမယုံတာပညာကိုပယ်တာမဟုတ်ဘူး3နဲ့မစွဲလန်းတာဟုတ်လားဗျာဥမာပြတပည့်တော်တို့ကကားလို့မပြောနဲ့မို့ပြောတယ်ကံကြည့်ရင်ကားတွေ့မှာလားမာတဲ့ပထဝီတွေ့မှာလားအဲ့ဒါကြောင့်မလို့ငါကားလို့တော့ပြောတယ်တကယ်ကားလို့မစွဲလန်းဘူးလို့တွေ့လားဗျာအဲ့ဒါအရိယာတွေစကားသုံးလုံးနဲ့နီးမပြောဘူးလို့ပြောတာမဟုတ်ဘူးနော်တချို့အဲ့ဒါဆိုစကားမပြောတော့ဘူးလားနဲ့ကပ်ပြီးမေးတတ်လို့မပြောမို့ပြောတယ်ယင်္စာလောကေဝုဒ္ဒံတိအပရမသံယင်္စာခြင်းပညာစကားကိုလောကေလောကမှာဝုဒ္ဒံဘယ်သူမစိုးပြောနေကြပါတယ်တေနလူတွေပြောတဲ့ပညာဝေါဟာရစကားနဲ့ပဲဝေါဟာရတိပြောဆိုပါတယ်အပရမသံတကယ်ကမယုံဆာပြောလို့ရှိရင်တော့တဏမာနဒိဋ္ဌိနဲ့မသုံးတတ်ဘူးတဲ့ဟုတ်လားဗျာတကယ်ကားကြီးလို့မစွဲလန်းဘူးလို့ဆိုလိုတာဗျာနားလည်လားဗျာသူကစီးနိုင်တယ်ငါမစီးနိုင်ဘူးဒီလိုတွေမာနတွေမဖြစ်ဘူးလို့ပြောတာဟုတ်လားဗျာအတန်းနေပြောတာဒါပေမဲ့အဲ့ဒီမှာဒီနေရာမှာဒီကိုပြောချင်တဲ့ဇာလန်းတွေကအဲ့နာဂသမလာထီနဲ့လမ်းတွေ့တဲ့အခါမှာမြတ်စွာဘုရားကအန္တရာယ်ခိုးသူတွေမရှိတဲ့လမ်းကိုသွားကြတယ်သူကအဲ့ဒီနာဂသမလာထီကခိုးသူတွေရှိတဲ့လမ်းကိုရွေးတာတွေ့လားဗျာညဘုရားမသွားနဲ့ဒီလမ်းသွားလို့မရဘူးဘုရားတပိတ်တွေအမြင့်ကြီးကိုပြစ်ချခဲ့ပြီးတော့သွားတာဗျာဒါအရှင်ဘုရားသွေးသင်္ကန်းမှာဆိုမြင့်ကြီးကိုပြစ်ချပြီးတော့သွားတာအဲ့ကျတဲ့ခါကျတော့မှအဲ့ခိုးသူတွေကနေပြီးတော့ရှင်ပြောတာအထက်ကရာဇလန်းကိုမဆက်ဆက်မိပါဆိုလို့ဒါပြောပြတာနော်ခေါင်းကြီးရိုက်ခွဲလိုက်တော့ခေါင်းကြီးရိုက်ခွဲလိုက်တယ်တပိတ်သင်္ကန်းနေနဲ့လူယူထားတယ်လူကလည်းအမှလူမသိတရားမသိပြန်လာတာပြင်ကျူကြီးနဲ့အဘုရားအေးအဲ့ဒီစောတွေဟိခိုးသူတွေကဥပတုဒနှိမ့်ဆက်မဲ့အကြောင်းတရားကိုမြင်လို့ငါဒီဘက်လမ်းသွားမယ်လို့ပြောတာမင်းမသွားပါနဲ့လို့ငါပြောတာတဲ့တွေ့လားဗျာအဓိပ္ပာယ်အဲ့ဒါလေးနော်အဲ့ဒီထဲမှာဥပတုဒနှိမ့်ဆက်ပုတ်ခတ်မဲ့အကြောင်းဆိုတဲ့နေရာမှာဥပတုဒမှာတပစ္စည်းကံဟောပါခြင်းကြောင့်ဒီနာဂတမလာမထေကိုတပိတ်တန်ကန်းကြီးလူယူပြီးတော့ခေါင်းညိုက်ခဲလိုက်တာကတခြားသားတခိုးတွေလားမူရင်းကစောရာလို့ပါတယ်ဟုတ်လားဗျာဒါပေမဲ့နောက်မှ तू ကဥပတုဒလို့ကံဟောကရိယာတစိမ့်နဲ့ကရိယာတဘုဒ္ဓတမဟုတ်ဘူးနော်တစိမ့်နဲ့ဟုတ်လားဗျာဥစ္စိဏမူလာမှာလည်းကြည့်ပါလားဗျာဥစ္စိဏမူလာတဲ့အမြင့်အရင်းကိုအကျွမ်းမဲ့ဖြတ်အပ်ပြီးပြီဆိုတဲ့နေရာမှာဖြတ်အပ်ကုန်ပြီဆိုတဲ့နေရာမှာဥစ္စိဏမူလာဆိုမှာဥစ္စိဏမှာဥပုပ္ပစိတိတတပစ္စည်းတွေ့လားဗျာဟိုနောက်ကမူလာနဲ့စာဆက်เสียမလို့ရှိရ
တထာဂတတဟုတ်လားဗျာမြတ်စွာဘုရားသည်ဖြတ်အပ်ကုန်ပြီဆိုတော့မူလနဲ့သွားဆက်လို့မရတွေ့လားဗျာရှင်းရဥစ္စေနာပုတ်၌တစိမ့်မှာသွားဆက်ဒီမှာလည်းပဲဥပတုဒဟေတုံလို့သမပုကြီးရေးထားပြီမဲ့ကံဟောပုတ်ကဥပတိတဆိုတဲ့စိတ်ပုတ်တင်ရှိပါသဖြင့်အဲ့ဒီစိတ်ဥပတုဒဆိုတဲ့ကံဟောပုတ်မှာတတိယကတ္တအနေနဲ့စောရိဟိလို့လာဆက်မလို့လားဗျာဒါပေမဲ့ကတ္တထဲတဲ့နေရာမှာဒီနေရာလေးပဲအဲ့လိုလာပြီးတော့ဦးဇင်းတို့အကြောင်းအရာကိုသိမှဒါထည့်လို့ရတာပေါ့ဗျာကျန်တဲ့ဥစ္စာဒီကတ္တထဲမှာဘာညာဆိုရင်တော့သူကလွယ်တယ်ဟုတ်လားဗျာဥဒ္ဓမပရိဧကိုဆိုလို့ချင်းအဟံတဲ့ဘူဆိုလို့ချင်းမယံတဲ့မစ္စည်းမပရိဧကိုဆိုရင်တွန်တဲ့မစ္စည်းမပရိဘူဆိုလို့ချင်းတုံမေတဲ့ဟုတ်လားဗျာအဆုံးသားတို့ပထမပရိကြံသေးတယ်အဲ့ဒါကြတော့မလိုတော့ဘူးပဲပထမပရိဆိုတာသူကတီးခြားကြီးမရှိဘူးရှိဝကြပဲလိုက်ရဟုတ်လားဗျာအဲ့တော့ဒီနေရာမှာတို့ပြောချင်တာကအဲ့ဒီနာဂသမလမထေကိုသမတ်တာဒီအေးရှစ်သားအဲ့ဒါကြောင့်ငါမင်းဒီလိုပြောတာကွာနဲ့တက်တာရရအောင်တက်တာရစကားတွေပြောပြီးတာပေါ့ဗျာဟုတ်လားဗျာအခုမှတော့မင်းရက်ွက်ခံပြီးမတတ်နိုင်တော့ဘူးလားဒီလမ်းပြန်သွားကြဆုံးနဲ့တက်တာရရောက်စီတော့ပြောတာဒါပေမဲ့အဲ့ဒီမှာလမ်းသွားတဲ့အခါမှာလဲဒီခရီးသွားတာကဘယ်သူနဲ့ဘယ်သူတုံးဆိုတော့နာဂသမလမထေနဲ့မြတ်စွာဘုရားဘယ်သူတုံးဗျာဒါဆိုလို့ချင်းနာဂသမလမထေကိုတက်တာရတက်တာကြောင်းအာပိစကားပြောကြတာဒီမှာနှစ်ပါးတည်းရှိတာဆိုတော့ဘယ်လိုဖြစ်မလို့ဒါကြောင့်မလို့သမတ္တာသေတိရဲ့ကတ္တာကဘဂဝါတွေ့လားဗျာဟောနိဝရယေမယနိဝရယေမကြတော့နားလဲလဲမလဲလဲဥဒ္ဓမပရိဘူးကိုကြည့်ပြီးတော့မယံဘောပေါက်လားဗျာဒါသူ့နှိမ့်ဆက်လွတ်လိုက်တဲ့ပုဂ္ဂိုလ်တွေကတခြားလားခိုးသူတွေလားဒါကြောင့်မလို့ဟိုမှာကံဟောကရိယာချခြင်းကြောင့်စောရိဟိဟုတ်လားဗျာအဲ့ဒါတယောကတ္တာရောပကိပိတဝါအဲ့ကောင်ရမလားဗျာနောက်တစ်ခါတပ္ပနာမတ္ထံပါကတံကတ္တဝါတပ္ပနာဘုံရဲ့အ내ကိုတဲ့ထင်ရှားအောင်ပြု၍တပ္ပနာဘုံရဲ့အ내ကိုထင်ရှားအောင်ပြု၍ဆိုတော့အဲ့ဒီမှာတပ္ပနာဘုံကနံတွေ့လားဗျာနံဆိုတာဘသူ့ကိုဆွဲရမလဲပြောတာဗောဒီတော့ဆွမ်းနာပြောတာဒီနေရာမှာလမ်းခရီးကြွသွားတာဘသူနဲ့ဘသူတော့နာဂသမလမထေနဲ့မြတ်စွာဘုရားဒါဖြင့်ဒီနံခုနောက်ကဘဂဝါလို့မှတတ်ပါဆိုလို့ရှိရင်အဲ့နံဘယ်လိုဖြစ်မလို့နာဂသမလထေရံတွေ့လားဗျာဒါဆိုအမှတ်ပြီးခွက်တွေကကုန်ပြီဟဲ့လားနော်မပြီးရကုန်တော့ဒီလိုဆိုကြည့်မယ်ဗျာအဲ့တော့မာစိန်တယိဘိက္ခုတဲ့အဲ့ကောင်လေးဆိုရမယ်နော်အာလုကစပြီးပေါ့ဘိက္ခုသမနာဘိက္ခုသမနာတွန်းသင်သည်တွန်းသင်သည်ဟောတွန်းသင်သည်ဗမာလိုတော့ပြောနေပြန်ပြီတွန်းမာစိန်တယိစကားပြောခန်းမှာဆိုလို့ရှိရင်ဦးဇင်းတို့စဉ်းစားကြည့်ငါနဲ့သူနဲ့ငါနဲ့သင်နဲ့ပြောတာဗါတဲ့တော့ငါနဲ့သူနဲ့ငါနဲ့သင်နဲ့အဲ့လိုမလားဗျာအခုကနာဂသမလထေကသင်ဟုတ်လားဗျာမြတ်စွာဘုရားကအဟံဟုတ်လားဗျာအဲ့ဒါကြတော့ဘိက္ခုယဟန်ကဒီနေရာမှာနာဂသမလထေဆိုတော့တခြားလားသင်လားသင်မလို့တွန်းတွေ့လားဗျာအဲ့မှာတွန်းကတ္တာတကယ်ကတ္တာမှာ၄ခုပေါ့ဗျာဝကြဓမ္မပါလာတဲ့ကတ္တာတစ်ခုသူကတယောကတ္တာတော့ဆိုတော့သူညွှန်းတာတွန်းရင်မယံရင်ဘဂဝါကြီးညွှန်းတာဟုတ်လားနော်တွန်းမာစိန်တယိတွန်းမာစိန်တယိနစိန်တနံကရောဟိနစိန်တနံကရောဟိမာပရိသေရနဲ့နပရိသေရနဲ့တူလို့မာဝနာနဲ့ဖွင့်ထားလားဗျာနစိန်တနံကရောဟိကရောဟိဆိုတာတွေကကရတတ်ကတကယ်လို့ဦးဇင်းတို့ဓာတ်ကိုဖွင့်တဲ့အခါမှာတီးခြားဓာတ်နဲ့မဖွင့်တော့ဘူးဆိုလို့ရှိရင်အဲ့တော့မှကရတတ်နဲ့ပဲဖွင့်တော့ထားလားဗျာတီးခြားဓာတ်ကိုမထည့်တော့ဘူးဆိုလို့ရှိရင်ဥပမာဖြင့်ဒီမှာပြောမယ်ဆိုလို့ရှိရင်မာတက်ကရိတွေ့လားဗျာမာဝိတက်ကရိနားလည်လားဗျာရတယ်ဒီမှာမရေးထားလို့နော်စိန်တကြံစီတယ်ဝိတက်ကကြံစီတယ်အဲ့လိုမလားဗျာမာဝိတက်ကရိတွေ့လားဗျာရတော့အဲ့လိုပုတ်တခြားပုတ်နဲ့မသွားတော့ဘူးဆိုလို့ရှိရင်သူ့ရဲ့ဓာတ်တိုင်းထားမယ်ဆိုရင်အဲ့ဓာတ်ကိုစိန်တနာလို့ယူပစ္စည်းနဲ့ရေးပြီးတော့နောက်ကကရတနဲ့ဖွင့်လိုက်တာလားဗျာကရတနဲ့ဖွင့်လိုက်တဲ့အခါမှာအဲ့ဒီစိန်တကြီးကနေစိန်တနံလို့ဘာလို့ဖြစ်သွားတာတော့နဲ့ကရလားတက္ကမကတ္တလားပြုဘာကိုပြုတာလို့ကံခဲ့တာလေဗျာ
ဒါကြောင့်မလို့ရှိရတော့စိတ်တဏန်းလို့ရေးလိုက်တာနော်တက္ကမကတ္တနဲ့ဖွင့်တာမလို့မဟာဝုတ္တကိဒါလည်းရတယ်ဗျာနော်ဒီထက်အတဲ့ဒီမောင်းမင်းတယ်လို့ဒါသူတို့လည်းရေးတတ်တယ်လို့ရေးကြတာပေါ့မဟာစိတ်တဏန်းကရောဟိဝိတကဘုန်းတော်ဆိုဘယ်လိုရေးမနော်မဟာဝိတကိဧတံယေဝကာရဏံဧတံယေဝကာရဏံသောရိဥပတုဒ္ဒဟေတုံယေဝအဲကာရဏံလို့ဆိုလိုက်တာကာရဏံဟေတုံနဲ့ဟုတ်လားဗျာဘာအကြောင်းတုံးနဲ့တခိုးတွေကမင်းကိုထားကြွပြီးတော့နှိမ့်ဆက်မဲ့အကြောင်းကိုငါမြင်လို့ဟုတ်လားဗျာအဲအကြောင်းကိုခေါ်လိုက်တော့ဗါလဲတော့သောရိဟိဥပတိဒဥပတုဒ္ဒဗါတယ်တော့ဗျာရောက်လားဗျာကာရဏနဲ့ဟေတုတူတူပဲနော်ကာရဏတို့ဟေတုတို့နိဒာနတို့တံဘဝတို့ဟုတ်လားဗျာအဲအကြောင်းဟောတဲ့ပုဒ်ဟုတ်လားဗျာအဲအကုန်လုံးဦးဇင်းတို့ရေးနိုင်တယ်ဒီမှာတော့အသုံးများတာရေးတာပေါ့ဟေတုကာရဏဝကြဟေတုဝကြဟုတ်လားဗျာဥပတုဒ္ဒဟေတုံယေဝတန်လက်ခေတဝါတန်လက်ခေတဝါတန်လက်ခဏနဲ့ဟုတ်လားဗျာတန်လက်ခေတဝါတန်လက်ခဏတန်လက်ခေတဝါမှာတွားပစ္စည်းတွေကတပြည့်တော့ပုဗ္ဗကလေကကတုကနာဒုနာဒေါနာတော်ဝါဆိုတော့ဧကကတုကတ္တာနဲ့တူလို့ကတ္တာနဲ့ပုံစံမျိုးဖွင့်တာဟုတ်လားဗျာတန်လက်ခေတဝါတန်လက်ခဏတေတုံရှံဟိုမှာတေလေးရတုံရှံနော်တေသင်ဤတဝသင်ဤတုံရှံသင်ဤတဝလည်းရရနော်အဲဒါတွေကဟိုနံခိုင်းနေပေါ့ဗျာတဝလည်းရတေတဝတေတုံရှံဟုတ်လားဗျာတေတုံရှံမယံနိဝါရယိမာအဲ့မယံကိုအဲ့မယံရဲ့ရှင်းသားလေးမှာဂမနာနဲ့တွေ့လာဗျာအဲ့ဂမနာကအဲ့ဒါဥစ္စာတော့နိဝါရယိမာရဲ့ကံမှုထဲတာပေါ့မင်းတို့သွားခြင်းကိုငါတို့တားမြစ်တာတဲ့မသွားနဲ့လို့တားမြစ်တာလို့ပြောတာဟုတ်လားဗျာမင်းအသိရဲ့သွားခြင်းကိုငါတားမြစ်ခြင်းလို့တားမြစ်တာမဟုတ်ဘူးတဲ့အဲ့လိုတခိုးတွေရိုက်လို့မဲ့ဘေးရန်ကိုမြင်လို့တဲ့နားလည်လားဗျာမင်းကဇွတ်ထွက်သွားလို့တဲ့ကမနာကပါထတိတာလေးချင်းယူဆရတယ်နော်ရိုးရိုးပုတ်ပုတ်ချင်းဖွင့်တာကပြဿနာမရှိဘူးပါထတိတာကိုမထက်တတ်လို့ရှိရင်အဲ့မှာအဓိပ္ပာယ်မပြည့်စုံဘူးပုံမှန်ဖြစ်လာတယ်ဟုတ်လားဗျာတေတုံရှံပါထတိတာဖြစ်မယ်ဗျာဂမနံဘာသာဘာပါထတိတော်တိတာတော်လို့ပြောလို့ရှိရင်တေတုံရှံသင်ဤဆိုတဲ့ခါကျတော့တန်ပန်မှလားဗျာတန်ပန်ဒီထဲတာဗါတဲ့တော့တန်ပန်တော့မှထဲတဲ့ပါထတိတာဒီတန်ပန်ဒီပုတ်ဘာပုတ်တော့မရဒီလိုတော့သုပ္ပတိပန်တော့ဘဂဝါတော်တာဝကတန်ခောဆိုတဲ့ပုတ်မှာကြီးပေါ့ဘဂဝါတော်မြတ်စွာဘုရားဤတွေ့လားဗျာအဲ့ဒါတန်ပန်နော်ဘုဒ္ဓတော်မှာငယ်လက်ကြီးလုံးကတော့တာပြီးလို့မသုံးတော့တန်ပန်အဲ့ဒါဆိုဝဆနာစကားတော်ကိုတွေ့လားဗျာဝဆနာစကားတော်ကိုလားတန်ပန်နေထက်တာလားဒါဖြင့်တေတုံချံနောက်ကဂမနံဒီတခြားလားတန်ပန်ဒီလားမင်းအဲ့လိုမတော်ဘူးဒါမြစ်တာဟုတ်လားဗျာမယံနိဝါရယိမာနိဝါရယိမာဖွင့်တော့မယ်နိဝတ္တယိမာနိဝတ္တယိမာတားမြစ်တယ်လို့ပြောထားလားနော်နိဝါရယိမာနိဝတ္တယိမာအမဆရာတော်တို့တတိထားကမှာကအဲ့လိုပါထတိတာထဲတဲ့ပုဒ်တွေကိုသူနှစ်ပုတ်ဆင့်ပြီးအနက်နဲ့မထည့်ထားတော့တတိထားဟုတ်လားဗျာဒီတိုင်းမထည့်တော့တာနော်မယံဆိုလို့ရှိရင်နောဟောဒါမျိုးရှိရလေအဲ့ဒါ तू မထည့်ဘူးလားဗျာဂမနာမဲမယံနဲ့မယံမတွေ့လားဗျာတတ်ထဲတဲ့ပုဂ္ဂိုလ်လေးတွေကိုသူတို့နဲ့မဖွင့်ဘူးနော်နိဝါရယိမာမူရင်းပါဠိအထက်ကရာကိုပဲ तू ဖွင့်တယ်အဲ့လိုလေးပြောတာဗျာနိဝတ္တယိမာဣတိဧဝံဣတိဧဝံဆိုတာဒီနိဝရယိမာတိမှာရှိတဲ့ဣတိနော်ဣတိဧဝံဝတ္တဝါကထစ်တဝါဦးဇင်းတို့ဝဋိတဝါတို့ဗာတိတဝါတို့လည်းရတာဗျာဝတ္တဝါကထစ်တဝါနံအမတပ္ပနာမတ္တတွေ့လားဗျာအထံလေးခေါ်တော့မယ်နာဂတမာလတ်ထေရံသမတ္တသေတိရဲ့ကတ္တထဲတော့မယ်ဘဂဝါသမတ္တသေတိဘဂဝါသမတ္တသေတိ
Attadanam lababidi. Tataya yazire, halavya. Tataya yazire, Attadanam lababidi. The video I take a rama see the body of Sume, Semiarua Noga, Pali Nadu Subalano. Beku Kadafeme Masin de Yi Balulayin and Niro Ma Widagayi Halavia Edan Yiwa Garana. That's all. Sorry, Uba Duda Hidon Yiwa Tan Let Kidawa Tan Ti I was it, Bambadi te Niwari Maya Udama Bray Boo ye Kadate Niwari Ma E.T. Wodawa Sabari Teumano, Katiduan Yama Padidawa Wadidawa Alavia, Damuli, Yano Nan, Nana Tabana Bula. Swerovia Tamata Didi Kadao Teme Blind Southern Meducated and Avalavia. Two a Zalani Dimas of Budre. The young R. Cinema, two a Zalani who Champion Padate, Dizanama, Banyon to Rudi Latte on Holavia. Tamata Didi Satumia Zombia, Beku the Mana Sazumavia. Tom Ma Saint Yi Na Saint Danan Garodi Sorry Uba Duda Hidon Jiwa Samapanano Tu Bone Noga Pone Altolepa no. Oh did them apply him about Novia? Hello Tan Lekidawa Tan Lekana Te Donshan Kamana Mayan Niwari Ma, Niwoda Ma, Edi Ewo, Wodawa, the Tedawa, Nan Nagatamana Tiran, Bagawa, Tamada Dedi, Atadana, Lababidi, Adoriro, Buimbari Tibiro, Tosuji Omia, Yamia Dion, Beku, Tamana, Tom, Masin de Yi. Na Saindanan Karohi Edan Jiwa Karana Sorry Ubaduda Hidon Jiwa Tan Lekidawa Tan Lekana Ti Donshan Kamana May Niwari Ma Niwodaye Ma Iti Ewo Wodawa Katedawa Na Nagatama Latiran Bhagawa Tamata Didi Atadana Lababidi Tamatana Yava Halavia. Oh, the Uadara Bodio Dania Violada, oh, Bodo, the Wodos, Matera, the Puna, the Mued Holavia. Oh, Majida Vanario Biono. Bajon de Ludua, the Ludilusion, the Bali and Machodo, we have. Had I in Joe Padomas, no Kedabo, we are Bali, Janu, Balitia, Mamma Halavia. Alum Pimazulu. They had Rajo Marudami, the other John, and who called the Jacquema, and no Halavia. Alubia, who are Biomia, we are Zotra. I also Suraga. Loga Luma, Lan Yulution, who Bagadi, Tukati land, or Neighborland of Mabiona Umbia. Loga Lama Roma Payao San Lucian, I say, and do I over Lavia. Paya Matane Lubiore, who's no Dota Jivala, who Baga Gomaleve, Dola Masibula. Tumala Daddy City Masibulavia. Or La Uda Kuroma, the Uda Malavia. Mayabu, Pesomama, Uzamatata, Yalavia. Don't know Osavia, Matilda Rosida. Majalo di Managa Dio Biobi, Uzano Kabai, a Pinida, and a Bosa Dio Bioramo. Kaba Bosa Dio Biona Movia. Those are the bones of the Bosa Dio Bionamo, those are the bones of Uzano Yazon and Alama Sajawala, the Kuresi di Halavia. Sajawala, another interval of Bion in Halavia. Piano, Pia Tata Ogas was a Gabio in Mahazaroni Bioravia. The Lulu de Yagua, John Dudy or John Solisovili Bioramo, who Nalavia. Sajawala, those are the bones of Kuma Sajawala Kumana. And such another Akono Lavia.
သူတစ်မျိုးကိုတစ်မျိုးတွေ့လာဗျာတခြားလားကွဲနေတာလားဒါဆိုမကြိုက်တာတွေရှိကြမှာပဲတွေ့လာဗျာဒါမကြိုက်တာကိုလည်းပဲကိုဆန္ဒရှိရလောက်တာသူလည်းပဲသူဆန္ဒရှိရလောက်တာပဲဒီလိုမျိုးကိုရင်းစာပြီးဘောဗျာနားလားဗျာနောက်ပြီးတော့သူလောက်တာကိုမကြရင်ကိုရှောင်နေမဟုတ်လားဗျာတကယ်လို့ပပင်းတိုးလာလို့ရှိရင်သီးခံဟာကျုပ်သီးခံရတာမခံနိုင်ဘူးဆိုလို့ရှိရင်သူ့ကိုအောင်မပြုတ်နဲ့ကိုခံတော့ကိုအောင်ပြုတ်အဲ့ဒါမှသူမရှိတော့တွေ့လာဗျာဒီလိုပြောတာဗျာအဲ့ဒီပြောလာဆဲနေတယ်ပြန်ချတော့လည်းမသိတော့သီးခံနေရတော့လည်းမသက်တာတွေ့လာဗျာအဲ့ဒါသူများတော့အောင်ပြုတ်လို့တွေ့လာဗျာဟာကိုအောင်ပြုတ်ကြည့်မယ်ဒီကော်ဖီလေးတောက်နေကြည့်မဟာချိုးတယ်ချိုးစိတ်ရန်သူပါလားဟာရမယ်ရလာလေးရစိတ်ရန်သူပါလားကိုအောင်ပြုတ်နေဟိုကောင်းအောင်ဆိုတဲ့စိတ်ရှိပါဦးမလားငါခံရတဲ့စိတ်ကောရှိပါဦးမလားဖုဒ္ဓတလောကဓမ္မေစိတ်တံယတ္တနာကံပတိအဲ့လိုပြောတာလောကဓမ္မေဟိလာဆဲတဲ့လောကရနဲ့တော့ဖုဒ္ဓတဂျုံနာပေါ့ဝါတွေ့တာပေါ့နာစီမတော့အတန်မျိုးစုံတတ္တယုံနေနဲ့ဆုံးပါပေါ့ဟုတ်လားဗျာစိတ်တံယတ္တနာကံပတိဟိုထဲမှာတော့ဥက္ကဋ္ဌနီးနဲ့ဒီယဟန္တာကိုသူပဲပေးထားတာဟုတ်လားဗျာယတ္တအကျဉ်းယဟန္တာပုဂ္ဂိုလ်အားလို့ဒီလိုပေးထားတာအမဥက္ကဋ္ဌနီးရတာကယတ္တအကျဉ်းရှုတတ်တဲ့ပုဂ္ဂိုလ်ကရတယ်ဟုတ်လားဗျာအဲကြတော့စိတ်တံစိတ်ကနာကံပတိမတုံလို့ဝါသူ့ကိုအာယုံမပြုအစ္ဆတရတောတမဟိတောကိုယ်စိတ်ကိုပဲကိုအောင်ပြုနေတဲ့ဝါရန်သူမပါခံရတဲ့ငါမရှိတွေ့လားဗျာအဲ့ရောခါရမှာမလားလောကတိုင်းနဲ့ကြုံရမှာလားရှေ့သူကြုံတာကဒီလိုနော်လာဆဲရင်လောကနာကြုံတာကိုကကြုံတာလားနားကြုံတာလားနားကလောကနားရဲ့လောကရန်အတန်တွေ့လားဗျာကဲလောကနဲ့လောကရန်ကွဲပလားနားကနားလောကလေးဗျာဘုရားပြောတော့လောကောပေသောဒွါရာပိသံနဲ့အမှတပြည့်တော်ဓမ္မသင်္ကတိမှာအဲ့ဒီမင်းတို့ရဲ့သောတပတာရတိလောကလည်းခေါ်တယ်တွေ့လားဗျာဒွါရာပိတံနဲ့အဲ့ဒါတွေကအတန်တို့ရဲ့ဝင်ရကြားစိတ်တို့ရဲ့ထွက်ရမလို့တကားလူလည်းခေါ်တယ်ကွာတွေ့လားဗျာဒါဖြင့်နားကလောကအတန်ကလောကတံလောကဆိုတာဒီနားမှာလာပြီးတော့ကြားတတ်တာဓမ္မတာကြီးတဲ့နားလည်လားဗျာဆန်းလားတူလာဆဲမှကြားတာလားအတန်မဝင်ကြားတာလားဒီမှာလည်းမိုးတွေကြားနေပြီကြားလို့စိတ်တူနေမှာဆိုမိုးလည်းဆဲနေရမှာပဲဗျာနားလားဗျာကဲအဲ့တော့ခါပါအောင်မလားဗျာတော့မလို့ယတ္တအကျဉ်းရှုတတ်တဲ့ပုဂ္ဂိုလ်မှာဒါအားလုံးပြောတာနော်အဲ့ဒါမှဥက္ကဋ္ဌအနေနဲ့ပြောမယ်ဆိုလို့ရှိရင်ယတ္တအကျဉ်းညာနာပုဂ္ဂိုလ်မှာတွေ့လားဗျာစိတ်တန်စိတ်သည်နကံပတိဒေါသဘက်တုံလို့မသွားပါတောကဘက်တုံလို့မသွားပါကြာကမြဖြင့်ရ၍နေနိုင်၏တွေ့လားဗျာအဲ့တိုင်းလေးပြောတာဟိုဘက်ကတော့ဖတ်ပြီးသားပေါ့တခုချင်းပေါ့ဗျာအခုအကုန်လုံးပေါအောင်လုပ်ပြမှာပေါ့ဖြည်းဖြည်းချင်းပေါ့ဗျာဟုတ်လားဗျာဒီမထဲမဲ့ဘယ်ပါဠိတွေဘယ်လိုထည့်တယ်ဆိုတာသိလို့ရှိရင်ဟိုတာကြီးမခက်တော့ဘလိုင်းဘေဟုသမနာတော်မစိန်တို့ဘယ်လိုထည့်တာမှမသိဘယ်ကောင်လုံးတာမှမသိဆိုတော့ခက်တယ်ထင်သွားတတ်တယ်ဟုတ်လားဗျာဟိုခက်တယ်ထင်တာအရေးမကြီးဘူးစာရီမကြည့်ကျင်တော့ဘူးစာရီကိုခက်တယ်လို့ထင်အောင်သင်ကြရတယ်ခက်တယ်လို့ထင်ကြတဲ့အတွက်စာရီကိုဘာလို့တုံးဆိုတော့ကဲမြတ်စွာဘုရားပိုးဖတ်တာအစားခံပြီးတော့ဆိုပြီးတော့ဘီလိုနဲ့ထည့်ပလိုက်တော့ဟုတ်လားဗျာခက်တယ်ထင်လို့မကြည့်ကြတော့တာဗျာနားလားဗျာအာမလျှော့ပါဘူးပေါ့လွယ်အောင်ကြည့်ရတယ်လွယ်တယ်ဒီအရှားတာဟုတ်လားဗျာအဲ့တော့ကဲဘုရားတရားရည်နာသေးတယ်အ ਨੇ ဆုံးအစတော့ဘူးတုရရှိမှာလားဗျာလောကဘူးတုရလားဓမ္မဘူးတုရလားဓမ္မဘူးတုရသည်ဦးဇင်းတို့အဲ့ဒါနေတရဏထအတွက်အကျိုးရှိမယ်မဟုတ်လားဗျာဘဝတုန်းကလွတ်မြောက်ရှင်လားဒီထဲပါတယ်ဟဲ့လားနော်စိတ်ဒုက္ခလွတ်မြောက်ရှင်လားဒီထဲပါအဲ့လိုအကျိုးရှိတာပေါ့ဗျာကဲအဲ့ဒါအဲ့ဂျာရီယာကတ္တာတွေထဲတာဆင်မရပါလားဗျာတကယ်အဲ့ဒီမှာကတ္တာ၄ချက်ပါတယ်နော်စောရည်မှာတစ်ချက်ပါကြည့်ပေါ့ကဲအခုတော့အနက်ကအဲ့လောက်ပဲပြောထားလိုက်ပါဦးမယ်ဗျာတော့ဟိုကလေးအရင်လုံးအောင်သေးလို့မနေ့ကဟိုကလေးဂါရာစီရာလေးနည်းနည်းပြန်ဆက်အောင်ဂါရာစီရာဆက်เสียရှိတယ်နောက်ဒီနန်ထဲမှာတမတ်နံဘုတ်ဒိဋ္ဌနံဘုတ်လည်းကြံနေအဲ့ဒါလေအဲ့ဒါဆိုလို့ရှိရင်အခြေခံသိသွားပြီဆိုလို့ရှိရင်ပါဠိတွေသူတို့ထက်ကရာဘလို့ဖွင့်မတိကဘလို့ဖွင့်မနားလည်သွားတယ်ဗျာလားဗျာအခရာပြောင်းတာပဲရှိတယ်ဖွင့်တဲ့ပုံတော့မပြောင်းတော့ဘူးနော်ကဲဥပမာဖြင့်ဒီတော့ဦးဇင်းတို့စဉ်းစားကြည့်ပါလားဗုဒ္ဓိကောတဲ့ဗုဒ္ဓိပတန်တော်တဲ့ဘုရား၌ကြည်ညိုတာဓမ္မီကောကြတော့တရား၌ကြည်ညိုတာဓမ္မီပတန်တော်ဓမ္မီကောတဲ့ဘုရားနေရာမှာဓမ္မပြောင်းသွားတာပဲရှိတယ်ပတန်တော်ကပတန်တော်ပဲလေဟဲ့လားဗျာတော့ပေါ့လားဗျာမပြောင်းတော့ဘူးတို့ပါအဲ့လိုပဲဒီကဏိကာယပါဠိပါဠိဘောမဟုတ်အင်္ဂုတ္တဦးဇင်းတို့ဝိနည်းကြိုက်တဲ့ဟာပြောပေါ့
အရင်တော့ခုနကျန်းလောင်းတော်ရှိတယ်အခုနောက်ပိုင်းမှာ3ကျန်းဖြစ်သွားတာပေါ့ဖြေတဲ့လူတွေနဲလို့လားတော့မသိဘူးပေါ့အဲ့လိုတွေဟိုလျှော့လာတာဟုတ်လားဗျာအဲ့တော့ဘယ်ဟာပဲဖြစ်ဖြစ်ဘယ်လိုကျန်းနေပဲပြောအခရာရီတာပြောင်းသွားမယ်ဖွင့်နည်းရတော့ဘယ်နဲ့တော့မပြောင်းဘူးဟာဘာတွေဖွင့်မှာတော့ဆိုလို့ရှိရင်ဦးဇင်းတို့ပြောပြီးပြီနေတရား၄မျိုးတော့ပြောပြပြီးဗျာအင်ကိုတုံနေတရားတာယုံနေတရားဝိနည်းနေတရားဒီလိုမဟုတ်ပါဘူးလို့အဲ့လိုတွေစီးတဲ့ပုဂ္ဂိုလ်ကနေတရားတွေများနေတာဗျာနားလားဗျာတပည့်တော်ပြောတယ်နေတရား၄မျိုးတည်းရှိတယ်တဲ့နေတရားဘယ်နှမျိုးရှိတော့ဓာတ်ရှိရင်ဓာတ်နေတရားရှိမှာလားဗျာဓာတ်နဲ့ပြောတာပေါ့နော်ဓာတ်ရှိရင်ဘာရှိမလို့ဓာတ်နေတရားရှိမယ်ဟုတ်လားဗျာကဲဥမာဖြင့်ကဲဦးဇင်းတို့ဉာဏ်နဲ့တိတတ်သောဉာဏ်သည်ဉာဏ်ကိုသိလို့ဓာတ်နဲ့လေးပြလိုက်တာတွေ့လားဗျာဒါပဲရှိမှာပဲဟုတ်လားဗျာအဲဓာတ်ပြင်းပစ္စည်းမလားဗျာပစ္စည်းရှိရင်ပစ္စည်းရဲ့နေတရားရှိမယ်ဟုတ်လားဗျာဟာပစ္စည်းနေတရားလည်းပဲစာအုပ်တွေဗီဒီယိုကြီးတွေအများကြီးဂရေဂရာအနန္တလောက်ရမှာလားဆိုတော့တာရဏ9ပါးဗါတယ်တော့မရတာရဏ9ပါးဆိုတော့တာရဏ9ပါးမှာအမှဇနီတိဖြစ်စေတတ်ဤသမိတိငြိမ့်စေတတ်ဤနေရာမျိုးတွေပေါ့လားဗျာအဲ့လိုနေရာမျိုးမှာကြတော့ကတ္တာတသက်မဟုတ်တော့စေပါတဲ့အတွက်ဟေတုကတ္တုတာရဏဟုတ်လားဗျာနိဗ္ဗာရိတပံပြီးစေအပ်ဤဒါမျိုးကြတော့ဟေတုကမ္မတာရဏတွေ့လားဗျာတာရဏ9ပါးထဲမှာကတ္တာနဲ့ကံမှာဟေတုလေးထည့်လိုက်တော့9မျိုးဖြစ်သွားတယ်ဟုတ်လားဗျာဒါဖြင့်ကဲကိဗုဒ္ဓိသိန်းတန်းဂရိကရတာရှိတာအ내က9ချက်ထဲဟုတ်လားဗျာအ내က9ချက်ထဲဆိုတော့မှနော်ယာ3ခင်းရှင်းတလုံးနဲ့ဟုတ်လားဗျာတံပဒံတပါလာတဲ့ပုတ်တွေအပါဒံတမာဟိပါလာတဲ့ပုတ်တွေတောပါလာတဲ့ပုတ်တွေတံပဒံအဓိကရဏတမိန်သူပါလာတဲ့ဝိဇ္ဇိုထဲမှာတမိန်သူပါလာတဲ့ပုတ်တွေတရထတွေတရထဝဟိဟံဟဒဟိစနံဒါတွေပါလာတဲ့ပုတ်တွေအဲ့ဒီပုတ်တွေကတော့ကဲအများကြီးသာတံပဒံအပါဒံအဓိကရဏနဲ့သာအများကြီးဖြစ်နေတာအ내ကယာတလုံးနဲ့တွေ့လားဗျာကဲတော့အ내ကများပါမလားပစ္စည်းနဲ့ကပြီးပြီအဲ့ဒါပဲတွေ့လားဗျာပြန်ပြောမယ်နော်တန်အပ်ကြောင်းရာချင်းဘာလို့မရကိပစ္စည်းတွေဂရေဂရာအသင်္ချေလန္တအနန္တလားဘာပဲရှိတော့တန်အပ်ကြောင်းရာချင်းဟုတ်လားဗျာအဲ့တော့နောက်တော့ဖြည့်ဆွတ်မယ်စေတန်စေအပ်ဘာလဲတော့ဗျာဟေတုကတုတာရဏအတွက်စေတတ်ဟေတုကမ္မတာရဏအတွက်နောက်ထပ်ဦးအ내လက်ရမရှိတော့တွေ့လားဗျာပစ္စည်းနဲ့ကုန်ပြီတွေ့လားဗျာပစ္စည်းအားလုံးရဲ့အ내ပဲအဲ့လိုဒါဖြင့်ပစ္စည်းရှိရင်ပစ္စည်းနေတရားရှိမယ်တစ်ခုရှိသွားပြီနော်အဲ့ဒါကဓာတ်နဲ့ပစ္စည်းဆိုတော့ဦးဇင်းတို့သိတဲ့အတိုင်းပဲကိတ်လို့အာချက်တို့ပြောတာဟုတ်လားဗျာနောက်ကပြောနံဘုတ်ဆိုလို့ရှိရင်လိန်ရှိရင်လိန်ရဲ့အ내ရှိရမယ်လိန်ရှိရင်လိန်ဆိုတာဝိဘတ်ရှိရဲ့ပုဂ္ဂိုလ်ပြောတာနော်လိန်လို့ပြောရင်နောက်ကဝိဘတ်တတောစာဝိဘတ်တိရောတတောစာထိုလိန်တို့နောင်မှလဲတဲ့တွေ့လားဗျာဒါဖြင့်လိန်လို့ပြောလိုက်ရင်သူ့နောက်ကဘာတော့ဝိဘတ်ဒါဖြင့်လိန်ရှိရင်လိန်နဲ့ရှိမယ်ပုရိသယောက်ျားတွေ့လားဗျာဝိဘတ်ရှိရင်ဝိဘတ်နဲ့ရှိမယ်ဝိဘတ်နေတရားဟုတ်လားဗျာဩဆိုတော့တီတွေ့လားဗျာယောက်ျားတီတခြားမရှိတော့ဘူးလားဗျာကဲဓာတော့ဓာသလေကျွန်းတွေ့လားဗျာဩတီကျွန်းတီတွေ့လားဗျာအဲကြတော့ဦးဇင်းတို့နာမ်ပုတ်တွေနဲ့ပတ်သက်လာရင်ရှေ့ရအဘိဓမ္မာပုံလေးကိုပဲကွဲဖို့လိုတယ်နောက်ကဝိပတ္တိယပုံသေးတွေတွေ့လားဗျာပုံသေးတွေဒါတော့မှနာမ်ပုတ်တွေကလည်းဟာဆရာကြီးကနာမ်ပုတ်တွေကလည်းသိသန်းဂရိကရာပဲတဲ့အဲ့ဒါဦးဇင်းတို့ပြဉ္ညတ်တုတ်တန်တရားတွေသွားလေ့လာလို့ဗျာအဘိဓမ္မာတွေမှာဆိုရင်နာမ်ပုတ်ကမရှိဘူးစိတ်တန်ရှိမယ်တွေ့လားစေတသိက်ကံရှိမယ်ရူပံရှိမယ်တွေ့လားဗျာနိဗ္ဗာန်ရှိမယ်ကုန်ပြီသဘောပေါက်လားဗျာနည်းနည်းလေးဗျာအဘိဓမ္မာမှာရှိတဲ့နာမ်ပုတ်တွေကအများကြီးလား၄ခုတည်းလား၄ခုတည်းလားပရမတ္ထတရား၄ပါးလားစတုဒ္ဓပရမတ္ထတော်ဟုတ်လားဗျာစိတ်တန်စိတ်သည်လာမှာပဲစေတသိက်ကစေတသိက်သည်စေတသိက်ကိုမနည်းနည်းချဲလိုက်လောဘောလောဘသည်ဒေါသောဒေါသသည်တွေ့လားဗျာကဲအဲ့နဲ့များပါမလားနေတရား၄မျိုးတဲ့နားလည်လားဗျာအဲ့လိုသဘောပေါက်လို့ရှင်ဦးဇင်းနေတရားဘယ်ကြောက်လိမ့်မလို့ဗျာဦးဇင်းတို့အဲ့လိုမဟုတ်တာအင်္ဂုတ္တနေတရားဆိုတော့ဒါဘယ်လိုပါလဲတန်ယုံနေတရားဆိုဘယ်လိုပါလိမ့်နေဖြစ်နေလားဗျာတန်ယုံပြောအင်္ဂုတ္တပြောလိန်လိန်ဝိပတ်ဓာတ်ပစ္စည်းမပါတဲ့ပုဂ္ဂိုလ်ရှိလားမရှိရင်ဒါပဲဗျာနားလည်လားဗျာတုတ်စင်နဲ့ချုံပြောလိုက်တဲ့အခါကျတော့ဓာတုလိန်ကေဟိပရာပစ္စယဓာတုလိန်ကေဟိဓာတုလိန်ကေဟိတွေ့လားရှေ့ကဓာတုလိန်ကဓာတ်နဲ့လိန်နဲ့တွေ့လားဗျာပရာပစ္စယတဲ့နောက်ကဘာတော့ပစ္စယဆိုတော့ဘာတော့ပစ္စည်းဝိဘတ်ဘာတော့ဗျာပစ္စယကိုပစ္စည်းတွေမပေးနဲ့နော်ပစ္စယအရာဆိုပစ္စည်းဝိဘတ်တို့ရဤပစ္စယအရာ
ပစ္စည်းရိုက်ဆိုဦးဇင်းအမှတ်ကြမယ်နော်အဲ့ပစ္စည်းကဝိဘတ်ဘာလို့ထည့်ရတာလို့ဆိုတော့ရှေ့မှာဓာတုနောက်မှာလိန်ကားလို့ရှိဘူးလားလိန်ကားလို့မှရှိရင်လိန်ရဲ့အဲဓာတုလိန်ကပရာတဲ့လိန်ရဲ့နောက်မှာဘူးရှိတော့ဝိဘတ်တတော်စားဝိဘတ်တိရောလေးဗျာဒါပြန်အဲ့ဒီပစ္စည်းရဝိဘတ်ထည့်တာပေါ့ဗလားဘောပေါက်လာဦးဇင်းတို့ဒါပဲရှိတာပဲလေးဗျာပဲဟာဆရာကြီးဥပဒရာပုတ်ပေါ့ရောဥပဒရာပုတ်ဆိုတာဦးဇင်းတို့ကတတ်တင်ကြလို့နေရဲ့အ내ကနိခန္ဓဘူရင်ကနိခန္ဓအ내နိခန္ဓထွတ်မြောက်တယ်လို့ပြေးလိုက်ရုံပဲလို့ဟုတ်လားဗျာနိခန္ဓလားအဲဦးဇင်းတို့ကိန်းနာမုတ်ကြီးလားနာမဲပြန်ကြတာပဲဗျာနားလားဗျာဥပဒရာတတ်တွေးရင်တော့တပုတ်တတ်ထပ်တင်နေရမှာပေါ့ဂျားထဲမှာအင်မတန်မှသုံးခဲ့တယ်ကရိယာကိုအထူးပြုလို့တဲ့အခါမျိုးမှသာလေရင်ဒီပတ်လေးတစ်ခါတည်းကြာလာမှာတွေ့လားဗျာသဘောပေါက်လားဗျာဒီဘက်ကျတာရှားတယ်ထက်ကရာဒီမှာကြတော့ဒီဝက်ကြအကူအဆက်တွေကိုဘာဝက်ကြလို့ထုံးပြဖို့ရအတွက်ဟိစပါဏဒီလောက်တော့ထည့်ထားလားဗျာတခြားဒီဘက်ဆိုချက်ချက်ပပတွေပါဗျာဒီတိုင်းနေပြဆိုတော့ကြည့်ပါလားဦးဇင်းတို့ဓမ္မစိန်တကြီးဘေကုဣဒံယဝတေကာရဏတွေ့လားဗျာဒီဘက်တွေတော့မတွေ့ဘူးတွေ့လားဗျာအဲ့မှာမာတစ်လုံးနဲ့ရှိမာပရိသေတဒီဘက်တွေ့လားဗျာဒီဘက်ရှားရုံပြောတာနော်ဒီမှာလည်းမာထည့်ရင်လို့ထည့်တာမဟုတ်ဘူးတပည့်တော်တို့ဝက်ကြရရေးတဲ့အခါမှာဗျာတိရိကဝက်ကြရေးဖို့အတွက်ကိုမာတို့နာတို့နောတို့နတ္ထိတို့ကိတ်ဒီလိုသမဏနာပုံနဲ့ရေးမယ်ဆိုလို့ရှိရင်မိတ္တကတပရိသမမှာရေးတဲ့အပြမနောတို့အဝတ္တလောတို့ဟုတ်လားဗျာအဲ့ဒါလည်းဒီကနော်ဘာဖြစ်လို့လဲဆိုတော့အဲ့အသည်အတ္တနတ္တတပုရိသေနာနိဘက်ကလာတာမို့လို့ပရိသေတာပဲတွေ့လားဗျာအဲ့စัจจิဘက်တွေသုံးမှမလို့သူကမထည့်လို့မရဘူးလေဟဲ့လားဗျာဒီလိုခဏခဏပြောတော့စနန်းနဲ့အင်ဂျင်နီယာဆိုတာစန့်ကျင်ဘက်ဝက်ကြဆိုတာအများတန်းရှိတယ်လူမျိုးတန်းရှိတယ်သွားမှလားမသွားဘူးလားဟုတ်လားဗျာအများတန်းရှိတာဟုတ်ဗျာလုံမှလားမလုံဘူးလားဟုတ်လားဗျာအများတန်းရှိတာဒါအဲ့ဒါဆိုရင်နေတရားလည်းအများကြီးလားနေတရား၄မျိုးတည်းလားတိမ့်တန်းဂရိကရာလာခဲ့မကြောက်တော့ဘူးအဲ့ဒါမှစာရီကြည့်ရဲလာတာလားဗျာစာမကြည့်ရဲတော့ဘာဖြစ်တော့စာရီရဲ့ပုဝ္ဝစာစားကိုယ်ဥနာတရားစားကိုယ်အောင်ကိရိတာတရားစားတေရောငရဲကြတွေ့လားဗျာဟိုဒီတိုင်းလေးဘုရားလေးကြီးညိုနေမယ်ဆိုလို့ချင်းအ ਨੇ ဆုံးတရားတရားရှိမှာလားဗျာဒီလိုတရားတွေပေါက်အောင်ကြည့်တတ်သွားမယ်ဆိုရင်ကြည့်တာကမျက်လုံးကစာကိုကြည့်မယ်အတွင်းဉာဏ်ခန္ဓာကြည့်မယ်ဆိုလို့ချင်းခန္ဓာကြည့်တာလားခန္ဓာမြင်တဲ့ဉာဏ်လားဟိုဉာဏ်ဆိုနိဗ္ဗာန်ကြီးပေါ်မှာလားဗျာဒါဖြင့်ဉာဏ်ကနိဗ္ဗာန်လမ်းဉာဏ်ကပါတော့ကံကသေလမ်းကံကဉာဏ်ကတော့လားဗျာအဲ့တောင်သွားအောင်ပါဗျာနိုင်လားဗျာကဲအဲ့ဒီလိုတော့ကျန်တော်လေးနည်းနည်းလေးရေးမယ်ဂါထာအစလေးရေးအောင်ဗျာဂါထာအမိပေးနည်းအပိုင်ပေးနည်းနော်ဂါထာအမိပေးနည်းဝဋ္ဌဂါရမစီနဲ့ဝဋ္ဌဂါရဆူလို့မကောင်းတက်တန်လေးဖြစ်နေတယ်ဗျာဝဋ္ဌအဲ့မှာဖတ်ကြည့်ပါလားဦးဇင်းတို့ဝဋ္ဌဇာတိကဆိုတော့ဝဋ္ဌမှမဟုတ်ဘူးတဲ့အဲ့ဒီစစ်လုံးကဝဋ္ဌအမျိုးနွယ်တဲ့ပါတဲ့ပထယာတို့ပထယာဂါထာတို့ဟုတ်ပါတော့ဝိပုလဂါထာတို့ဟုတ်လားဗျာဒါတွေစီနိုင်တယ်လို့ပြောတာဟုတ်လားဗျာဂါထာအမိပေးနည်းသိလားအေးဒီထဲမှာသူကဂါထာတော့ဥစ္စလို့သိတဲ့အတိုင်းပဲယာဝမိကကရာရပအိဘာတော့ယာဝစပ်ပိတတက်ခရာတဲ့ဟုတ်လားဗျာတလုံးဝဲကနေ26လုံးသာပြောတာလက်တွေ့ကျတော့7လုံးတွေပဲစီတာများတယ်ဟုတ်လားနော်ဧကမိကကရာရပယာဝစပ်ပိတတက်ခရာတကယ်26လုံးမလို့ဘူးဗျာ7လုံးနဲ့7လုံးဆိုတော့ပုံပြီးပြတော့မယ်နော်ဟေးဂါထာအမိပေးနည်း7လုံးဘွဲ့အနုထုဘသန္နစစ်စရာဘလို့ရောင်းလေးပြောမလို့ဗျာဒုတိယပါဒနဲ့စတုထပါဒတို့ဤအစအခရာ၄လုံးတော်စလုံးဝဲအနုထုပသန္၌ဒုတိယပါဒနှင့်သရုဋ္ဌပါဒတို့ဤအစအခရာ၄လုံးတော်ပြီလားဗျစ
Sa gai mudi si yue. Mudi suma ro se sia lu de la. Sa gai mudi si yue. Ôi nó gì lại vậy sa gai ni bao gì nó sa gai ni bao gì ra đi ra hả vậy ha sẽ thì mà gì mà ra đi ra ra đi cũng là gì mà bố má ra điဖြစ်နေတယ်ဆိုရင်အဲ့လွယ်တာပေါ့ဗျဒီကိုရတပြုလိုက်ပေါ့ဗျာနားလည်လားဗျာတကယ်လို့ဒီကားဖြစ်နေဘာလုပ်လိုက်မလို့ရတပြုလိုက်တော့ပေါ့လားဗျာဟာဟိုကရတကြီးဖြစ်နေတယ်ဆိုလို့ရှိရင်ဘာလုပ်လိုက်ရမလို့ဒီကားပြုလိုက်မုနိစရိဧဝံဂါမေမုနိစရိလည်းတွေ့လားဗျာမူရင်းရပါတော့မုနိစရိမူရင်းရပါတော့အဲ့မှာနိဖြစ်နေဘူးလားအဲ့မုနိလို့ဒီကားပြုလိုက်တာပဲလေဗျာဇာကပြန်တွေ့လားဗျာတကယ်မုနိလို့ရေးလို့အဲ့ဒါဘိုးဘုံနော်စရိဆိုတဲ့အေယဝိဘကိုထားလိုက်အဲ့ဒါအေကုန်ပဲဟဲ့လားဗျာဇာကိုင်းမူတည်ရှိ၍ပြီလားဗျာစစ်စေရမလို့မစစ်တော့နဲ့စစ်စေရမလို့ဒါဆိုရင်ဘယ်ပါရတွေကြံတော့ရေးပြီဗျာပထမပါဒနဲ့တတိယပါဒတပါဒမှာရှစ်လုံးရှိတယ်နောက်ဆုံးတစ်လုံးဖယ်လိုက်နောက်ဆုံးတစ်လုံးရဲ့ရှစ်သုံးလုံးဟုတ်လားဗျာပထမပါဒနဲ့တတိယပါဒပြီလားဗျာနောက်ဆုံးတစ်လုံးဖယ်နောက်ဆုံးတစ်လုံးဖယ်လိုက်တော့သူရှိရသုံးလုံးဆက်မှာနော်နောက်ဆုံးတစ်လုံးဖယ်၍ရှစ်သုံးလုံးကိုဂိုင်းအမည်အကြံဦးဇင်းတို့အယမေတ္တပထယဝတ္တဂါထာဗန္ဒနေယောစသည်အပြင်အတိအကျရေးနိုင်တယ်မဟုတ်လားဗျာရှစ်သုံးလုံးကိုဂိုင်းအမည်ပြီလားဗျာပြီးတတ်လျင်တော့နောက်ဆုံးကတော့ဂါထာအမည်လေးပေးရသေးတာဟုတ်ဗျာဂိုင်းအမည်ပေးတတ်လျင်အဲ့ဂိုင်းအမည်ပေးတတ်ရှင်းသည်သာလျင်ဂါထာအမည်ပေးတတ်တာဗျာလားဗျာဂါထာအမည်ပေးတတ်ပြီဂါထာအမည်ပေးတတ်ပြီနောက်ဆုံးတစ်လုံးပဲစစ်သုံးလုံးတော့ပြောမနေ့ကလည်းဒီကိုရေးပြထားတယ်ပြန်ကြည့်ပေါ့ဗျာနောက်ဆုံးအဲပထမပါဒနောက်ဆုံးမှာဝဋ္ထံမှာထံဆိုတဲ့နောက်ဆုံးတစ်လုံးဖေးလိုက်ရှေ့ရနံရဝတ်ဟုတ်ပါဘူးရနံဝတ်တွေ့လားဗျာရနံဝတ်ဆိုတော့ရတိန်သက်တွေ့လားဗျာအရာကိုင်းတွေ့လားဗျာအဲ့လိုအမည်ပေးတတ်ရသွားပြီနော်ဂါထာအမည်ပေးတတ်ပြီရောက်လားဗျာကဲရေးအောင်ရှစ်သုံးလုံးသည်ရတီတီအဲ့ကြတော့ဦးဇင်းတို့ဖယ်ကြည့်လိုက်ပေါ့ဗျာတထန်လေးဖယ်ကြည့်လိုက်လို့ရှင်ရရဲ့နံရဲ့ဝတ်ရဲ့အမှရှစ်သုံးလုံးတွေ့လားဗျာအမှရတီတီဖြစ်နေတွေ့လားဗျာဒီကောက်ကိုရှာတဲ့အခါမှာအာအီဥအေဩဆိုတဲ့ဒီကားတွေမရှာပါနဲ့ဗျာဒီလိုနေဂဟိတပရဂရုလို့ပြောတဲ့အတိုင်းပဲဒီလိုစမ်းပါနော်နေဂဟိတပရဂရုလို့ပြောတဲ့အတိုင်းပဲနေဂဟိပါရင်လည်းဘာပဲတော့ဒီကပဲဟုတ်ပါလားဗျာနေဂဟိပါရင်ဘာလို့ဒီကဖြစ်သွားတာတော့နဲ့ကဲနံလို့ကြည့်လိုက်ပေါ့နာငယ်ကရတ္တတလုံးတွေ့လားဗျာသေးသေးပြန်လားအဲ့ဒါအံပြီးလားအံပြီးကရတ္တတလုံးတွေ့လားဗျာရတ္တနှစ်ခုပေါင်းလိုက်တော့ဘာဖြစ်သွားတော့ဒီကဘောပေါက်လားအဲ့ဒါကတန်ယောဂါဘာတော့ဒိဋ္ဌိတပရဂရုဟုတ်လားဗျာနောက်ဝတ်ကိုကြတော့ကြည့်ဝတ်လားနောက်ကတန်ယုတ်လားဒါဆိုလို့ချင်းဒုံမိဂရုတယ်တွေ့လားဗျာဟာနောက်ကနှလုံးစင်းဖြစ်နေရင်တဲ့ဒုံမိနှလုံးစင်းဖြစ်နေရင်တဲ့အဲ့ဒါရှေ့ရဝါလေးကိုဝတ်ထံလို့မဖတ်နဲ့ဝတ်ထံလို့အဲ့ဂရုတံနဲ့ဖတ်ပါတယ်ဟုတ်လားဗျာအဲ့ဂရုတံလားဒီကတံပဲလားအဲ့ဒီကတံလားနမတ္တရာပဲလားအဲ့ဒါကြောင့်ဒီလိုပြောတာနော်ဒီဆိုပြီးတော့အာအီဥအေဩတွေမရှာပါနဲ့ဟုတ်လားဗျာနေခိတ်ဆေးရှိတဲ့နေခိတ်ပါတဲ့ဘီးဒီ၎င်းနောက်ကနှလုံးစင်းရှိမှရှိတဲ့ဘီးဒီ၎င်းအဲ့ဒါဒီတွေပါပဲဟုတ်လားဗျာဟိုဒီကတွေပါပဲနော်ရတီတီပြီလားဗျာရတီတီအောက်ကနေရေးမယ်
ရာအောက်ကရဒီအောက်ကတေဒီအောက်ကတတ်အဲ့မှာယာလေးဝင်လာအဲ့လိုရတီတီဖြစ်နေလို့ရှင်ယာခိုင်းမိလားဗျာခြေသုံးလုံးဒီရတီတီရတိန်တတ်ဖြစ်နေလျင်ဒါဖြစ်နေလျင်ပြီးလားဗျာဦးဇင်းတို့ तू ကမေးတာကတော့အများနဲ့ဘလို့ဝတ္တနဲ့လာမေးလိုက်မယ်ဗျာအဲ့ဒါမျက်စိလျောင်လောက်တာဝတ္တတကယ်ကဝတ္တဖြစ်လို့မရဘူးအဲ့ဒီဝတ္တရှိမှပထယာလေးထည့်လိုက်မယ်နော်ပထယာဆိုတော့ဖြန့်လာတာပေါ့ဗျာအဲ့ဒီယာကိုင်းလေးလုံးနဲ့ရေးတဲ့ဝတ္တအပြင်နဲ့အဲ့ဒီဒုတိယပါဒနဲ့သရုဒ္ဓပါဒကဇာကိုင်းဖြစ်နေပြီးတော့ပထမပါဒနဲ့တတိယပါဒကယာကိုင်းဖြစ်နေရင်တဲ့ဟုတ်လားဗျာအဲ့လိုဂါထာတစ်ခုပြန့်လာတယ်တဲ့အဲ့ဒါဝေပထယာဝတ္တလို့ပြောလိုက်တာတွေ့လားဗျာပထယာဆိုပြန့်လာနော်အေးဖြစ်နေလျင်ပြီးလားဗျာကဲအမိပဲမယ်ဗျာအယမိထပထယာဝတ္တဂါထာဝတ္တမဟုတ်တော့နော်ဇာကံရပုံတွေဖြစ်နေလို့ပထယာဝတ္တဂါထာဗန္ဒနယောအပထယာဝတ္တအောက်ကလိုင်းသားထားလိုက်ပေါ့ဟုတ်အမိပေးဘုတို့ကျမ်းရင်ယူမှာသင်ဖြေကြတော့ကတော့ဒီလက္ခဏာမှာဖြေကြတော့ကတော့အာရင်ဘယ်လက္ခဏာနဲ့ပြည့်စုံသောကြောင့်ပထယာဝတ္တဂါထာဖြစ်ပါသည်လို့ဗမာလူဖြေရတာဟုတ်လားမရဒီမှာကျတော့အယမေထပထယာဝတ္တဂါထာဗန္ဒနယောဟုတ်လားဗျာအယံဤဂါထာစီတဲ့နီးရတဲ့ဣထဒီဂါထာမှာပထယာဝတ္တဂါထာပါတဲ့ဟုတ်လားဗျာအယမေတ္တပထယာဝတ္တဂါထာဗန္ဒနယောဟုအမိပေးပြီလားဗျာဟုတ်တော့မယ်နော်အကယ်၍သူနောက်ကနေပြီးတော့ပါဒုတစလို့ခက်ကြဲကြဲလေးရေးလိုက်မယ်ဗျာ၄ပါဒရေးလိုက်တဲ့သဘောပါဒုတစပြီလားဗျာအဲ့တော့ဒုတိယနဲ့သရုဋ္ဌမှာဇာကိုင်းပုံသေးတယ်နော်ဒါဆိုဒုအောင်ဒုနဲ့စအောက်ကဇာလို့ရေးလိုက်ဇာရေးလိုက်အဲ့ဒီတအောက်ကရလို့ရေးလိုက်ပထမပအောက်ကမလို့ရေးလိုက်ပအောက်ကမဒုအောက်ကဇတအောက်ကရစအောက်ကဇအဲ့ဒါဘာပြောတာလဲဆိုတော့ဒုတိယနဲ့သရုဋ္ဌကဇာတိုင်းပုံတွေတွေ့လားဗျာတတိယလည်းပဲဦးဇင်းတို့ရှေ့မှာဆိုခဲ့တဲ့အတိုင်းပဲရခိုင်းမယ်ဘာလေးမှပြောင်းသွားတော့ဆိုတော့ပအောက်မှာပြောင်းသွားတွေ့လားဗျာပအောက်ကမဟုတ်လက်သက်ကွန်းထားလိုက်တော့အဲ့ကြတော့ရာခိုင်းနေရာမှာမာခိုင်းပြောင်းသွားတဲ့အတွက်အဲ့ပြောင်းတဲ့မာခိုင်းကလည်းပထမပါဒမှာဖြစ်နေဟလားဗျာအဲ့လိုရနှစ်ခုမဟုတ်တော့ပဲနဲ့ကြံတဲ့ခိုင်း6ခိုင်းတွေကရှိတာအားလုံးဦးဇင်းတို့ရတ္တိတ္ထဆိုတော့6ခိုင်းရှိတာဟုတ်ဗျာလားဗျာအဲ့ကြတော့ရာခိုင်းနဲ့စာခိုင်းကဒီမှာပုံသင်ရှိနေပြီလေ6ခိုင်းထဲမှာရာခိုင်းနဲ့စာခိုင်းကပုံသင်ရှိနေဆို6ခိုင်းမကြံတယ်မလားကြံတဲ့6ခိုင်းတွေကတခိုင်းခိုင်းပါလာလို့ရှိရင်အဲ့ဒါဦးဇင်းတို့ဝိပုလာလို့ပြောင်းတော့တွေ့လားဗျာကျွင်း6ခိုင်းတွေကတခိုင်းခိုင်းပါလာရင်ဘာဖြစ်သွားမလို့ဝိပုလာဂါထာဘောပေါ်လားဗျာမရရင်နော်အဲ့မလည်းဘယ်ပါရမှာတော့ပထမပါရမှာဟုတ်လားဗျာသူ့နောက်ကရေးသူ့နောက်ကဆိုဇာခွန်းနောက်ကရေးမယ်နော်စာလုံးအောက်ကဇာခွန်းနောက်ကရေးမယ်ဗျာပထမမကာရဝိပုလာနမလေးပြောင်းသွားတွေ့လားဗျာပထမမဟုတ်တော့နော်အဲ့ဒါလေးကိုအောက်ကနေမှတ်ချက်ရေးရအောင်ရေးဂါထာ၌ဖွဲ့စီရန်ဒါလေးပြီးတော့ရတာပေါ့ဗျာဂါထာ၌ဖွဲ့စီရန်ပြီလားဗျာ
Gain se gain si apa yang gain ni dia biar bio gain se gain si ai đâu tôi apa gì lại ya nên sao bông người Việt nó đưa lại bây giờ ya sa na gain ka bông đi ni ya yu tha yuချက်ကိုင်းထဲမှာအဲ့တက်ကိုင်းကပုံစံနေရာယူထားပြီနော်စာကိုင်းကဒုတိယနဲ့သရုဒ္ဓမှာနေရာယူထားပြီယာကိုင်းကပထမပါဒနဲ့တတိယပါဒမှာနေရာယူထားပြီဟုတ်လားဗျာနှစ်ကိုင်းကပုံစံနေရာယူထားပြီဒါဆိုဗဏ္ဍာန်းကျန်တော့ဟုတ်နော်အေးကျွင်း6ကိုင်းကျွင်း6ကိုင်းကျွင်း6ကိုင်းကပြီလားဗျာယာကိုင်းနေရာ၌ဇာကိုင်းနေမှာမဟုတ်နော်ဇာကိုင်းကတော့မပြောဘူးယာကိုင်းနေရာ၌ပါလာလျင်အဲ့ဒါလေးစစ်ကြည့်လိုက်တာပဲအဲ့ပထမပါဒနဲ့တတိယပါဒရဲ့နောက်ဆုံးလုံးစစ်ကြည့်လိုက်လို့ကျွင်း6ကိုင်းနဲ့ရအခုဦးဇင်းတို့ဆိုတော့ရတိန်သားလည်းမဟုတ်ဘူးရတိန်သားမဟုတ်တော့ဘူးဆိုတာတပြိုင်နေဟာလားဗျာအဲ့ကျွင်း6ကိုင်းနဲ့တကိုင်းပါလာရင်နော်ရတိန်သားကရဒီဒီဟလားဗျာရဒီဒီမဟုတ်တော့ဘူးဆိုလို့ရှိရင်ကျွင်း6ကိုင်းကတကိုင်းပါလာပြီတွေ့လားဗျာတော့ပေါ့လားအဲ့တကိုင်းပါလာတာနဲ့ပထယဝုဒ္ဓဂါရာနေပြီးတော့နာမည်ပြောင်းတော့မယ်နော်အဲ့ရကိုင်းနေရာ၌ပါလာလျင်ပြီလားဗျာပထယဝတ္တဂါရာဟုမဖြေရပထယဝတ္တဂါရလို့မဖြေတော့ဘာလို့ဖြေမှာတော့ဝိပုလာဂါထာဟုတ်လားဗျာဝိပုလာဂါထာဟုပြောင်းဖြေပါဦးဇင်းတို့စစ်လိုက်လို့ရာဒီဒီမဟုတ်တော့ဘူးဆိုတာနဲ့နော်ချက်ချင်းတန်းဝိပုလာကြီးမှာတွေ့လားဗျာဝိပုလာဂါထာဟုပြောင်းဖြေပါကဲအဲ့တော့ဆိုဦးဇင်းပထယဝတ္တဂါထာနဲ့ဝိပုလဂါထာပွဲလားဗျာယာဇာဆိုရင်ပထယဝတ္တဂါထာအဲ့ယာကိုင်းနေရာမှာရဒီရီမရှိတော့ဘဲနဲ့အဲ့လိုရဒီရတို့တခြားအမျိုးစုံပေါ့ဗျာလားဗျာအဲ့ဒီရတို့စသည်အပြင်ဖြစ်လာတယ်ဆိုလို့ရင်ဒါရဒီဒီမဟုတ်တော့တွေ့လားဗျာအဲ့ရဒီဒီမဟုတ်တော့တာနဲ့တပြိုင်နဲ့ဘာဖြစ်သွားတော့ဝိပုလဂါထာဟုပြောင်းဖြေပါတွေ့လားဗျာကဲဒီနေ့တော့ပဲနားမယ်နောက်နေ့မှဆက်တော့မယ်နော်ပြောကဲဒီနေ့တော့မတော့အဲဂါရနာမေတွေကနောက်ဆုံးအဆုံးသတ်လေးမှာမှောင်ရေးတောင်ဟုတ်လားဗျာBên